လုံနာမရခါရခွေကိုချော့မပွက်တိုက်ပြီးခါခါရရကိုသူကလုံနေကြတာတို့ချီပြီးသေးထွားလုံနာမဟုတ်ဘူးနော်အဲ့လုံနာမျက်နှာဘယ်ကြီးကအိမ်မက်ထက်မှာဒါသဘောမကျအိမ်မက်ထက်မှာသူကဒါသူ့အိမ်မက်ကလမ်းပေါ်ရောက်လိုက်ဟိုရောက်လို့ဒီရောက်လိုက်လားလမ်းရှောင်ရင်သူအဲ့ဒါမြင်နေပေါ့လေမင်းကြီးနောက်တစ်ချိန်ကျတော့ဘာတော့ဆိုတော့အဲ့ဒီလိုလူညံ့မကောင်းတဲ့ပုံစံတွေယာရုဌာနတွေဘယင်တွေကပေးတဲ့အခါကျတော့လောကမှာစွမ်းနေတဲ့ပုံစံတွေအရေးချင်းရှိတဲ့ပုံစံတွေပညာရှင်တွေစွမ်းရင်တက်တည်ရှိတဲ့ပုံစံတွေကစွမ်းရင်တက်တည်ပင်ရှိတော့လဲဝိုင်းမပြည့်စုံမဆင်းရဲနှွန်ပါကြရတယ်ပညာရတဲ့ပုံစံကပညာမင်းတက်တော့လဲဝိုင်းမပြည့်စုံတော့ပစ္စည်းရှိတဲ့ပုံစံကအာဒီပုံစံကကိုဉ္ဉေတရားမကောင်းဘူးမိမတွေနဲ့ဖောက်ပြန်တယ်သူများကအနိုင်ကျင့်တယ်သိတယ်ဆိုတော့ကိုကစားစရာနေစရာမပြည့်စုံတော့သူတို့ခရရပြီးတော့မလုပ်နေရတယ်သူတို့လုံးသမျှအောက်ချစ်တဲ့သူတို့ခိုင်းသမျှအောက်ချစ်တဲ့လိုက်လို့ပြရတာမလားမင်းကြီးမညုံနော်ဟဲ့လို့လောကမှာသူတော်ကောင်းတရားကိုတတ်သိနားလဲပညာရှင်တွေသူတော်ကောင်းတွေဟာလောကမှာဘယင်တွေကချင်းမြောက်ထားလို့မတရားသဖြင့်စီးပွားရှာထားလို့ရထားတဲ့စီစဉ်ရှင်တွေယာရုရှင်တွေကိုခရပြီးခခရရကြိုးကြိုးနုံနုံနဲ့သူတို့ခိုင်းပါစေပါဟမင်းလေးပဲကြွေးပါဆိုပြီးတော့အဲ့ဒီလိုလှုပ်ရတဲ့အနေအထားကိုရှားသွားလိုက်မယ်ဟလာနောက်ပြရတော့ဘလောက်ထရအောင်အောက်ကြနောက်ကြဖြစ်သွားတော့သမီးမင်းကလေးချောချောလှလှလေးမြန်မွေးလို့ရှင်အဲ့လူတွေသဘောကျအောင်ကျိုးသမီးလေးကိုယူပါတစ်ထည့်သမတ်ဖြစ်အောင်လို့လေဟုတ်လားဟမ်ဒီကျိုးသမီးလေးကိုယူပါဆိုပြီးတော့အတင်းရတော့မှခရပြီးတော့ပေးစားရတဲ့အနေထားကိုရောက်သွားလိုက်မယ်လို့ဘုရားကပြောတာနော်ရွှေခွက်ဆိုတာအဲ့သမီးနဲ့တူတာပဲနားတယ်လားညီကွေးဦးဆိုတာကခဏကဘာမှကိုချင်းတရားလည်းမရှိဘူးဘာမှသူတော်တရားလည်းဒီဘာမှမသိနားမလဲတဲ့ပုဂ္ဂိုလ်တွေတော့လောကမှာလူလို့ပြောဖို့ခက်တယ်လူမိုက်လူရန်လူရန်ကားတွေဇာတုအာနာစဉ်ရှိသလားမိုက်ရန်ရန်ကားအသိဉာဏ်မဲ့တဲ့ပုဂ္ဂိုလ်တွေကိုပြောတာသိလားဒါက6ခုမြောက်အိမ်မက်ပါလေမြတ်စွာဘုရားနောက်တစ်ခုတော့အိမ်မက်တစ်ခုထပ်မှတ်တယ်ယောက်ျားတစ်ယောက်ကခုံမော်ထိုင်းပြီးတော့ကြိုးကျက်အေးလွန်ချိုးအေးနဲ့ကြည့်ရတာနော်တေလွန်ချိုးကျက်နေတာအဲ့ဒါသူကကြည့်ကြည့်ပြီးတော့ဟာကြိုးတွေကြည့်ကြည့်ကြိုးစားကြိုးစားကြည့်ထားကြည့်လိုက်ထားကြည့်လိုက်ထားကြည့်ကြည့်အောက်ချအောက်ကခွေးမှတကောင်ကအဲ့ကြိုးစားတွေကိုကိုက်ဖြတ်တယ်ခင်ဗျာကြိုးစားတွေဘာလို့ကိုက်ဖြတ်တယ်ထက်ကစင်ဘွားလိုတော့ကြိုးစားပြီးတော့သူကြိုးတွေငါကြိုးတထောင်ရပြီ2000ရရုပ်စိတ်နဲ့ထင်နေမှာပေါ့လေသူကြိုးစားတွေဘာလို့လဲကြည့်နေတာအိမ်ကအောက်ကဘာလို့လဲခွေးမှကကိုက်ဖြတ်ပြီးတော့ဖြတ်စည်းနေတယ်အပိုင်းပိုင်းတော့ထက်ကကြည့်အောက်ကဖြတ်စည်းဟဲ့လားတပြီတော့လဲစိတ်ထဲသဘာဝသဘောမကြောက်ဘူးလေအဲ့ဒီလူသူအိမ်ရှိဟလာတိုးကြတယ်တပြီတော့အိမ်မက်ထဲအဲ့ဒါတပြီတော့လမ်းလျှောက်ရင်တပြီတော့မြင်တာဘယ်ရင်ကြီးရလားအိမ်မက်ထဲအဲ့ဒါမြင်တာဗျာတပြီတော့စိတ်ထဲဘဝင်မကြောက်မင်းကြီးတာဘာတော့လောကမှာတက်တိလိန်မာတဲ့လိန်မာကြီးသားရှိတဲ့အမျိုးသမီးတွေဟာရွှေခွက်နဲ့တူတော်လဲပဲလူရုံမှာလင်းဝတရားမကြည်ဘုံနဲ့လူမိုက်လူဆိုင်လူရန်ကားတယ်နဲ့အိမ်တော်ရသားကြတယ်လို့ပဲတဲ့အပြန်လန်အားဖြင့်ယောက်ျားကောင်ပိတ္တလို့ယောက်ျားကောင်အိမ်တော်ဦးစီးပိတ္တဆိုတာလောက်ကန်ရှာဖွေပြီးတော့စာဝန်နေဖန်တီးပေးတယ်သာသမီတွေတွေစူးစမ်းပြီးတော့ဆင်းဆင်းရဲရဲကျွဲနဲ့နွားနဲ့ဖတ်ပြီးတော့ယုံတယ်ကျွဲလို့နွားလို့အပင်မခံပြီးတော့အကျိုးအကျေးခံပြီးတော့ထမ်းတယ်ပိုးတယ်အဲ့ဒီလိုဆင်းဆင်းရဲရဲပင်ပင်ပန်းပန်းလောက်ကန်ရှာဖွေကျွေးနေပေမဲ့ရဲ့လို့တဲ့မိမကောင်မပိတမိမယုတ်ဖြစ်တဲ့မိမယုတ်မိမစိုးမိမညံ့မိမပဲဖြစ်တော့လဲမိမအကျင့်သိခါအိမ်တော်တွေရဲ့ဝတ္တရားဘာမှမရှိရှေ့ရင်တော်ရေမျောမြင်တွေ့တော့တဲ့ပညာလဲမတက်ဘာတိတက်တရားမှမရှိတဲ့မိမညံ့အိမ်တော်ကြတဲ့ယောက်ျားကဘာဖြစ်သွားလဲယောက်ျားကောင်မိမကမိမညံ့အားရလားဘလောက်ပဲယောက်ျားကအမိသားစုတွေငါရှာရမှာပဲဆိုကြိုးစားပြီးတော့ရှာရှာတော့ကမိမကဘာမှတံပိုးမထားဘူးသူကဩငါကလေးတွေရရှိတယ်မိသားစုကရှင်းသေးတာစားတဲ့လောက်စားသုံးတဲ့လောက်သုံးပြီးသင်းတဲ့လောက်သင်းထားအောင်မှာမတွေးဘူးဒီကနေ့ရဒီကနေ့စားသူ့ဝတ်ရဖို့စားရဖို့လှရဖို့ပါရဖို့ပြောရပါရဖို့ပဲသူကစိတ်ထက်ရှိတယ်အဲ့လိုမျိုးမိမကောင်မိမစိုးတွေနဲ့ယောက်ျားကောင်းတွေအိမ်တော်ကြာပြီတော့အဲ့လိုအခြေအနေမျိုးလည်းရှိနေမှာပေါ့နော်ဘလောက်ပဲယောက်ျားကြိုးစားပြီးရှာရှာအဖတ်မတင်မဲနဲ့ပြည်စည်းဥစ္စာတွေကကုန်ခန်းပြက်စီနောက်ဘလောက်တောင်ဖြစ်သလုံးဆိုရင်ဒီမိမတွေသူတို့စားတော့တောက်လို့ပြောလို့ပါလို့ဖြက်စီလို့အားမရတော့
အားလုံးဆိုတော့ဒီယောက်ျားနဲ့သူတို့မတင်းတိမ်နေတာလင်းငယ်နေပြီးတော့လင်းကြီးရှာရသမျှပစ္စည်းကိုလင်းငယ်ဟူသွားဖို့သူတို့ရှာတဲ့ပစ္စည်းမဟုတ်နော်လင်းကြီးဖြစ်တဲ့ကျေးဇူးရှင်ကပင်ပန်းမှာရှာပြီးတော့ဟာတယ်မိမတို့ယုံကြည်အပ်တယ်မိမကမိမရောက်ဆိုတော့ဒီလင်းကြီးနဲ့ပြောအပ်တာအာမရတော့ကာမကောအာယုံအာမရတဲ့ခါကျတော့လင်းငယ်ကိုပေးကြွေးပြီးတော့ဘာလုပ်လဲအဲ့ဒါဖောက်ပြန်အင်းအိုးဖောက်ပြန်နေတာဒီရှောက်လာနော်ဒါကဒီအိမ်မဟာဒီလိုတဲ့ဗျာကအဲ့ဒါရှင်းပြနော်ဘလာပဲကြိုးကြတဲ့လူကအင်းပြောထိုင်ကြိုးတွေကြစ်ပြီးတော့ခွေးရကိုက်ဖြတ်ခွေးမကကိုက်ဖြတ်နေတယ်လို့ပဲလောကမှာတလိမ့်ဆန်လောက်ခွေးမလောက်သာအသိရှိတယ်မိမညံ့နေတာအင်းအောင်ကြပြီအဲ့မိမတွေကလင်းကြီးရှာသမျှဖြတ်စည်းပြကြတယ်ပြန်ဖို့မထားကြဘူးလင်းကြီးကိုကျွဲတကောင်နွားတကောင်လို့အပေါ်ထားတယ်။တပါချိုးထိုးပြီးခိုင်းစားရတယ်လို့စိတ်ထဲမှာတွေးတယ်။ငါကျေးဇူးရှင်မှာလားလို့မောင်းမိဘူး။ဟာလေလား။အဲ့လိုမျိုးအနေထားကိုရောက်လာနိုင်တယ်လို့မြတ်စွာဘုရားကပေါ်ပြတာပေါ့နော်။အဲ့ကြတော့ဒီအိမ်မက်တစ်ခုနိုင်ရှင်ကြည့်လို့ယောက်ျားလည်းပဲယောက်ျားပိတတဲ့မိန်းမလည်းမိန်းမကောင်ပိတတဲ့အဲ့နှစ်ခုမညီဘူးဆိုလို့ဆိုရင်အဲ့အိမ်တော်ကြီးကမပါရနိုင်တော့ပေါ့နော်။